ချက်တူနီပြန်ရှင်တီငရုတ်ကောင်းစားနေနေကျုပ်ရောလိုက်တယ်ငါကိုဒီမှာလောင်းဖေးလိုက်တယ်လက်တစ်ဖက်ကပုံးကြိုက်ထားတယ်ဆိုတော့ကောင်းကောင်းလုံးလို့မရဘူးငါတော့တူးတော့မယ်ငါဟင်းကမေးတန်းတူးတယ်ဟိုဘာယုံပြစ်သွားပြီလည်းမသိတော့ဘူးငါကျုပ်ခုနကျုပ်တူးသွားပြီဒီမှာနောက်တစ်ခါပြန်ချက်မယ်ခုနတူးသွားလို့ဒီမှာဇာကူပြန်ချက်တယ်မေးရဟင်းဦးအမေရန်တူးသွားတာပဲခုလည်းပြန်တူးတော့မယ်ထင်တယ်တူးသွားပြန်ဒီတူးလေးနဲ့ပဲစားလိုက်ရတော့မယ်ဒီညခုနကတူးသွားလို့ပြန်နောက်တစ်ခုပြန်ချက်တာဒီမှာလေတူးဒီမှာတူးပါလေဆိုတော့ပြန်ချက်လိုက်တော့ဒီမှာလည်းပြန်တူးပြန်ရောဒီမှာမတူးကျုပ်ဟင်းဖြစ်သွားပြီစားကြည့်လိုက်မယ်ထဲမှာတော့ကောင်းပါတယ်